အာနာသိန်းစင်ကောင်းဆောင်ရဲ့ NC ရဲ့လင်ညာတွေနဲ့ပတ်သက်ပြီးတော့ပြည်သူလူထုနဲ့တိုင်းပြည်ပေါ်တိုင်းရင်းသားတွေပေါ်အင်ဂျက်ရှင်အုံးမဲ့တော့ပြီးတော့ခုတ်ခိုင်းတဲ့အခြေအနေတွေကိုဒါဦးဇင်းတို့ဆွေးနွေးတင်ပြနေတာပါ။ဒါဦးဇင်းတို့ရဲ့ဆွေးနွေးမှုဟာဒါတနားကြော်လာပြီဆိုတဲ့အခါကျတော့ဆွေးနွေးမှုရဲ့ထိပ်ပိုင်းကိုလည်းရောက်လာခဲ့ပါပြီ။ဦးဇင်းတို့အနေနဲ့လည်းပဲအဲ့တော့ခြေခြေဝေးဝေးတော့မဆွေးနွေးတော့ပါ။ပြောရမယ်ဆိုလို့ရှိရင်ဦးဇင်းတို့ဒီကနေ့မြန်မာနိုင်ငံမှာအဲ့တော့ဒီအကြမ်းဖက်စစ်တပ်တည်ရှိနေခြင်းရဲ့နောက်ဆက်တွဲအနေနဲ့ဦးဇင်းတို့နိုင်ငံမှာဒါနှစ်ပေါင်း80ကျော်ကြာဒီမိုကရေစီနဲ့အဲ့တော့ပြည်သူလူထုတွေရဲ့အခွင့်အရေးတွေကလည်းပဲဆုံးကျုံနေတာလွတ်လပ်မှုတရားမျှတမှုတွေလည်းဆုံးကျုံနေတယ်အဲ့တော့ဒီမိုကရေစီနဲ့လွတ်လပ်မှုတရားမျှတမှုတွေဆုံးကျုံနေတယ်လို့ဒီကနေ့မြန်မာနိုင်ငံမှာအဲ့တော့မျိုးနွယ်စုတိုင်းရင်းသားတွေရဲ့အခွင့်အရေးတွေကလည်းပဲအဲ့တော့ပျောက်ဆုံးနေတယ်အဲ့တော့မြန်မာနိုင်ငံမှာဒါလွတ်လပ်ရေးနဲ့အတူပေါ့စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်မှာအဲ့တော့ပျောက်ဆုံးမှုနှစ်ခုကိုနှစ်ပေါင်း80ကျော်ကနေပြီးတော့ဒီနေ့အထိမြန်မာနိုင်ငံမှာကြုံတွေ့နေရတယ်နံပါတ်1ကဒီမိုကရေစီပျောက်ဆုံးမှုနဲ့တိုင်းရင်းသားတွေအခွင့်အရေးပျောက်ဆုံးမှုတော့ဒီအတူချုပ်လေးကိုဦးဇင်းတို့အေးအာဝိုးတွေရောတိုင်းရင်းသားလက်နက်ကိုင်အင်အားစုတွေရောအာဏာသိမ်းဒါမိတ်ဆာစစ်တပ်မှာရိမ်းရိုင်ခြင်းနဲ့ပါခြင်းနဲ့အစုအဖွဲ့တွေအင်အားစုတွေမိဂျုံမောင်းပြတ်လက်နက်ကိုင်အင်အားစုတွေကိုလည်းပဲဒါဦးဇင်းတို့သတိပေးကြပါတယ်အဲ့တော့ဒါကိုအမှတ်ရဖို့ကိုလည်းပဲအချိန်ချင်းထပ်ထပ်ပြောကြပါတယ်အဲ့တော့ဦးဇင်းတို့ပြီးခဲ့တဲ့ဒါ NCA 7နှစ်ပြည့်နှစ်ပတ်လည်ပွဲမှာပွဲရဲ့အခင်းအကျင်းနဲ့အနေထားကိုပဲကြည့်ကြည့်အဲ့တော့အာဏာသိမ်းမိတ်ဆာစစ်တပ်ရဲ့ခေါင်းဆောင်ဟာအဲ့တော့ဒီနေငယ်ဆွေးနွေးပွဲမှာတက်လာတဲ့အခါမှာမိမိထိုင်တဲ့ဒါကလထိုင်ကအစတခြားခေါင်းဆောင်တွေတိုင်းရင်းသားအီအာဝတွေနဲ့မတူပဲအဲ့တော့ထူးထူးခြားခြားနဲ့ကြီးကြီးမားမားဖြစ်နေတာမျိုးပြင်ဆင်ထားတာမျိုးကိုကြီးကြီးအားဖြင့်အဲ့တော့ဒီလိုမျိုးအခမ်းအနားတဲမှာတောင်မှတပြေးညီတဲ့မထိုင်နိုင်တဲ့မထိုင်ခြင်းနဲ့တပြေးညီတဲ့ထိုင်ပြီးတော့စကားမပြောကျင်တဲ့မိစ္ဆာစစ်တပ်ကနေပြီးတော့ဦးဇင်းတို့တိုင်းရင်းသားညီကိုတွေအားလုံးတန်းတူရေးရဖို့လို့ဖက်ဒရယ်ဒီမိုကရေစီရဖို့လို့အဲ့တော့လူ့အခွင့်အရေးနဲ့ငြိမ်းချမ်းရေးတွေရဖို့ဆိုတာကတော့မမျှော်မှန်းပါနဲ့အဝေးကြီးနေပါပါလို့ပဲပြောချင်ပါတယ်အဲ့တော့ဒေလန်ကျတော့ဒီဘလူးဆောင်းထားတဲ့အာနာသိန်းစစ်တပ်ကနေပြီးအာနာသိန်းစစ်တပ်စီကနေပြီးတော့အဲ့တော့ဒီလိုမျိုးလူပိသားတဲ့ဒီမိုကရေစီနဲ့လူ့အခွင့်အရေးတွေရဖို့တိုင်းရင်းသားအခွင့်အရေးတွေရဖို့ဖက်ဒရယ်ဒီမိုကရေစီကိုရဖို့ဆိုလို့ရှိရင်ဒီနေ့ပြည်သူလူထုတွေအားလုံးပါဝင်ဆင်နွှဲနေတဲ့အဲ့တော့လက်နက်ကင်တော်လှန်ရေးအင်အားမှာလက်နက်ကင်တော်လှန်ရေးမှာစွတ်စွတ်စည်းစည်းညီညွတ်ညွတ်နဲ့ပါဝင်ကြဖို့ကိုပဲလိုအပ်ပါတယ်အဲ့တော့အဲ့ဒီလိုမျိုးစွတ်စွတ်စည်းစည်းညီညွတ်နဲ့ပါဝင်ကြမယ်စုပေါင်းကြမယ်တိုက်ထုတ်ကြမယ်မြစ်ပြတ်ချိန်မုန်းကြမယ်ဆိုလို့ရှိရင်မိစ္ဆာစစ်တပ်ပြိုလဲမှုနောက်မှာမိတို့လူချင်းတဲ့ဒီမိုကရေစီရေးပဲပြောပြောတိုင်းရင်းသားအခွင့်ရေးဒီပဲပြောပြောဖက်ထွေရေးပဲပြောပြောလူသားခွင့်ရေးတွေပဲပြောပြောအဲ့တော့တရားဥပဒေစိုးမိုးရေးပဲပြောပြောအားလုံးဟာလက်တကမ်းမှာရရှိလာပါဒါကြောင့်မလို့ဦးဇင်းတို့ဒီဒေါ်လာရေးမှာပါဝင်နေကြတဲ့ဒေါ်လာရေးမိသားစုတွေအားလုံးဒေါ်လာရေးအလံတော်အောက်မှာသွားနေကြတဲ့လာနေကြတဲ့ဒီမိုကရေစီအင်အားစုတွေအားလုံးကအဲ့တော့လက်ရှင်းရှိကြပါစုဆောင်ညီစုပေါင်းညီညွတ်မှုကိုတည်ဆောက်ကြပါစုပေါင်းညီညွတ်မှုတည်ဆောက်နိုင်မှဒါလေအဲ့တော့မိမိတို့မြင်ကျင်နေတဲ့တန်းတနေတဲ့လိုအပ်နေတဲ့အဲ့တော့ Temperature Democracy ဟာမြန်မြန်ရနိုင်ပါပါဒီကနေ့မင်းအွန်လိုင်းလုပ်နေတဲ့ခင်ကျင်ပြင်ဆင်နေအဲ့တော့လွတ်လပ်ရွေးကောက်ပွဲကိုပဲပြောပြော NCA ငြိမ်းချမ်းရေးပေါ်ဆောင်မှုပဲပြောပြောအတူရောင်နေတာဖြစ်တယ်အဲ့တော့စစ်တပ်ဟာမိမိပါဝင်မိမိရဲ့သားစဉ်မျိုးဆက်ကိုအဲ့တော့အာဏာအမွေဆက်လက်လက်ဆင့်ကမ်းသွားမဲ့အခင်ကျင်းနဲ့အပြင်ဆင်နေသူတို့အာဏာဒါတိရမန်တက်တဆုံးစွတ်ကင်သွားမဲ့အခြေအနေသာဖြစ်တယ်ဒီတဲ့ဘာမှပို့ပြီးတော့ထူးခြားတဲ့အခြေအနေတွေမဟုတ်ဘူးဒါကိုဦးဇင်းတို့မြို့သစ်ဇာကဆင်လီခွေးမြော်နေထားမျိုးနဲ့မသွားဘဲနဲ့အဲ့တော့ပြည်သူလူထုတွေကပါပါနတ်နတ်နဲ့
အသည့်တတိရှိပြီးတော့ဒီစစ်တပ်စစ်ဘျူရိုကရေစီရန်တရာစစ်အဆောက်အဦမရှိမှဒါလည်းမြန်မာနိုင်ငံမှာလိုလားနေတဲ့ဒီမိုကရေစီလွတ်ခွင့်ရေးဖက်ဒရယ်ရေးတွေဟာရရှိနိုင်မယ်လို့ဆွဆွမြဲမြဲနဲ့ယုံကြည်ပြီးတော့ဒီဒေါ်လာရေးမှာမိမိတို့တတ်နိုင်တဲ့ဘက်ကနေပြီးတော့ပါဝင်ကြပါဒေါ်လာရေးမှာပါဝင်နေကြတဲ့အင်အားစုတွေအားလုံးကလည်းပဲစီစုံစီးလုံးညီညွတ်မှုကိုတည်ဆောက်ပြီးတော့အင်နဲ့အားနဲ့တိုက်ထုတ်ကြမယ်ဆိုလို့ချင်းမိမိလိုချင်တဲ့အရာတွေဟာစစ်တပ်စစ်အာဏာရှင်ပြိုလဲပြီးတဲ့နောက်မှာအချိန်မရွေးရနိုင်ပါလေဆိုတာကိုပြောကြားရင်းဦးစင်းရဲ့ဒုတိယပိုင်းဆွေးနွေးချက်ကိုနေကုန်းချောပါတယ်အဲ့တော့ဒုတိယပိုင်းဆွေးနွေးချက်ကိုဆွေးနွေးပေးဖို့အဲ့တော့ဘောရဝီရဆရာတော်ကိုဖိတ်ကြားချင်ပါတယ်ဆရာတော်နေလည်းပဲဒုတိယပိုင်းဆွေးနွေးချက်မှာဆက်လက်ဆွေးနွေးပြပါအောင်ဗျာပြည်ပြည်စုံစုံနဲ့တိုင်းပြည်သားများသိရှိရစေဖို့စိတ်ထဲခွန်အားများရရှိစေဖို့ဆရာနာကျင်စိမိတ်္တာကိုအမြင့်ပြည့်ချေမှုန်းတော်လန်နိုင်ကြဖို့ကြိုဆိုပေးသွားသည့်အတွက်ကျေးဇူးအများကြီးတင်ရှိပါတယ်ဗျာတကယ်လည်းအရေးကြီးဆုံးအချိန်မှာဒီအချိန်မှာမှအားလုံးကနေပြီးတော့လက်ညီလက်ညီနဲ့စူးစိစီနဲ့အမြင့်ပြည့်အာထုံခွန်ဆိုင်မတော်လန်ညာဘူးလေဆိုရင်နောင်နောင်လေးဆိုတာမြုံမန်းစရာအကြောင်းမရှိတော့ပါဘူးဒါဟာနောက်ဆုံးပွဲပါနောက်ကိုရွှေ့မယ်လို့ဟိုတို့ဒီတို့တွေမစဉ်းစားပါနဲ့ဒါဟာနောက်ဆုံးပွဲပါအဲတော့မိမိတို့ကမနိုင်ဘူးလေဆိုရင်မြောက်ကိုရီးယားလိုဖြစ်ပါမှာမြောက်ကိုရီးယားလည်းဆိုးတဲ့ချိန်လေးဖြစ်သွားမှာပဲအယုတ်ကြုံဖြစ်မယ်အင်ဂျင်နာချင်းရဲ့လေယာဉ်ကြုံဖြစ်မယ်နော်အားလုံးအားလုံးရဲ့ကြုံပြင်မယ်စစ်ကြုံပြင်မယ်အကုန်လုံးရဲ့ပုံကြုံပြင်နော်ဒါကြောင့်မိမိတို့အားလုံးဟာယနေ့လိုအခွင့်ခါကောင်းပေါ့ယနေ့ပြည်တွင်းပြည်ပနိုင်ငံညီကုံမန္တုမအကုန်လုံးရဲ့အညီညွတ်ဆုံးအချိန်ဟာဒီအချိန်မှာပဲဒါကြောင့်မလို့လည်းပဲ၃နှစ်နီးပါးအထိမိမိတို့ရဲ့ဒေါ်လန်ရေးဟာစစ်မိတ်စာတွေကိုအပြူပြူအလဲလဲဖြစ်အောင်အလဲထိုးနိုင်ခဲ့တာသက်တည်ပါပဲ။ဒေါ်လာကြီးတွေကာလတစ်လျှောက်လုံးမှာဒီလောက်ကြာအောင်မဒေါ်လာနိုင်ခဲ့ပါဘူး။ဒေါ်လာနိုင်မှုအေးဆိုတာလေအားလုံးသိကြတဲ့အတိုင်းပဲဆရာနာရှင်စိမိတ်စာတွေကမီဒီယာအားလုံးသိတာတွေရှိမှဆရာတော်များပြောသွားတယ်လို့အကုန်လုံးလော်ဝဲကြီးအုပ်ထားတယ်။သတင်းအမှောင်ချထားတို့ရဲ့ဂျင်းထဲတဲ့သတင်းတွေပဲဒီလူတွေရဲ့စိုက်ဝါးတွေနဲ့ဒါတွေနဲ့ပဲနေကြရယနေ့မှာတော့မီဒီယာခေတ်အားကောင်းလာတဲ့အခါမှာသူတို့ဗာဆိုင်ဝါမှထဲလို့မရတော့ပါဘူးလူအသည့်စိတ်ရှိတဲ့လူမှန်တယ်များဟာဆရာနာရှင်ရဲ့စိုက်ဝါတွေကိုလုံးဝမယုံပါဘူးလိုက်ကြည့်တဲ့အခါမှာဆရာနာရှင်ရဲ့စိုက်ဝါတွေလိမ်လည်မှုတွေညာပြတ်မှုတွေကိုယုံနေကြတဲ့အုပ်စုတွေကိုလိုက်ကြည့်တဲ့အခါမှာအင်မတန်အောက်တန်းကျတဲ့လူယုံမှတစုပါဒါတွေကိုပြန်ပြက်နေတဲ့ဥစ္စာတွေကအဲ့ဒီမဘာဒတွေ၊ဝါသွားလို့လို့ပြီးစောတိတွေအုပ်စုတွေဆရာနာရှင်ရဲ့အယိုးရင်းကိုကြိုက်ပြီးတော့မိခွဲစားတောက်နေကြတဲ့အဲ့ဒီခရိုနီအုပ်စုတွေဒီမှာဆရာတော်ဥပညာဝရပြောသွားတယ်လို့ကိုယ့်ရဲ့အရေးချင်းကိုယ့်ရဲ့နိုင်ငံသူနိုင်ငံသားတွေကိုယ့်ရဲ့သားစဉ်မျိုးစဲ့ရဲ့လူဖြစ်ရေးကိုမစဉ်းစားဘဲနဲ့သတင်းကအယိုးလေးကြိုက်ရရင်ပြီးရော6000သား9000သားနဲ့တိုင်းပြည်ဖြည့်ဆည်းရေးထဲမှာဝင်ပါနေကြတဲ့ပို့စင်နေကြတဲ့စစ်အာဏာရှင်စစ်မိတ်စာခိုင်းတာလုပ်တဲ့ကောင်းကြီးလောက်ပဲရှိတာတကယ်လူစိတ်ရှိတဲ့အတိုင်းပြည်ကိုချစ်တယ်ငါတို့မျိုးဆက်တွေလူဖြည့်ရေးအတွက်ငါတို့အားလုံးစွန့်စားမှဖြစ်မယ်လို့လူအသည့်စိတ်ရှိတဲ့လူမှန်တယ်များတော့စစ်အာဏာရှင်ရဲ့လိန်လေလေဖျားညာဖျားမှုတွေကိုလုံးဝလက်မခံပါဘူးယနေ့ထုံနီ၎င်းမင်းအင်စီအေဆိုတာလည်းပဲစစ်အာဏာရှင်ရဲ့အကျိုးတူစီးပွားလုံဆန်းနေကြတဲ့အောက်တန်းစားလူယုံမှတစုပဲဆရာနာရှင်နဲ့လက်တွဲပြီးတော့လုပ်ကြတာဖြစ်ပါတယ်တကယ်ကိုယ်နိုင်ငံကိုယ်လူမျိုးကိုယ်နိုင်ငံသားတွေအားလုံးလွတ်မြောက်ရေးအတွက်ဆိုပြီးတော့အသက်ဆုံးဘဝဆုံးအရာအားလုံးဆုံးပြီးတော့ကြိုးစားနေကြတဲ့သူတွေကတော့ဆရာနာရှင်တွေရဲ့လိန်ွက်လဲွက်အင်စီအေနော်ဘယ်ဟာကူမှလက်မခံပါဘူးအစုံမေးလုံးတို့ဟေ့ဆိုတာပါဇက်တဲ့လေတိုးတိုင်းမှာနော်လိန်နေတာပဲရောက်မြန်နေကြီးပဲလိန်နေတာညာနေတာနော်အဲ့တော့ဒီကောင်ကပါဇက်အားလိုက်တိုင်းမှာပုတ်စော်နန်းနေတာမင်းအောင်နိုင်လေထုံနီးလကောင်းပဲပါဇက်အားလိုက်တိုင်းပုတ်စော်နန်းနေတဲ့ကောင်ကြီးနော်မုဒဝါဒကိုအရေးချိုတောက်နေတဲ့ကောင်ကြီး
လိန်နေလေဗျာညာဖျားတဲ့သူဟာမလုံရဲတဲ့အကုသို့မလုံရဲတဲ့အမားမရှိဘူးတဲ့အကုန်လုံးအမားမှန်နေမြတ်မကောင်းတာမှန်နေမြတ်အကုန်လုံးလုံရဲတဲ့ဟောတယ်သူကမဟုတ်တာလုံပြီးတိုင်းမှာမလုံဘူးမလုံဘူးမလုံဘူးညာတာကြီးပဲအကြောင်းလို့လိုင်စာမကြည့်နော်ကလေးတွေအများကြီးပြင်းမဲ့ကလေးတွေတို့လက်နက်ကြီးတွေနဲ့ရွေကျက်ရှိရှိထုတာစေဘေးဆောင်စက္ကန်းနေသိဆုံးကုန်ရတခိုင်းမှလည်းပဲစာတင်ကြောင်းနေကလေးတွေလူမမယ်လေးတွေသိဆုံးကုန်ရသူတို့ရဲ့အော်ကြီးတဲ့နေရာယနေ့တိုင်းပြည်လုံးမှာကြားနေကြရတာဘုံပွယ်လို့မှမရတော့တာသူတို့ကတော့လုတ်ပြီးတိုင်းမှာပြောင်းလဲပြောင်းစားမလုပ်ပါဘူးအမြဲတမ်းညာတာပဲသူတို့ဘလို့ပဲညာညာယနေ့ခေတ်ကဖုတ်ပွင့်လို့ရတဲ့ခေတ်မှာမဟုတ်ဘူးတကယ်စိမိတ်စာရီရဲ့လိန်လေလေပြညာဖျားဝါရပြတ်မှုကိုယုံနေကြတယ်ဟေ့ဆိုတာအကျိုးတူစည်းပွားပါနော်မာမန်သိလေနဲ့သူတို့ကယုံညာဘာလို့လဲဟေ့ဆိုတော့သူတို့ကအယိုးအရင်ကြိုက်တာပြီးတဲ့မပူပါဘူးဒါကြောင့်အားလုံးကိုပြောချင်တာအရာကမိမိတို့ရဲ့သားစဉ်မြေဆက်လူဖြစ်ရေးဆရာနာရှင်စိမိတ်စာရုပ်ပါမှာဖြစ်မှာပါဒီကောင်ကြီးရဲ့လက်အောက်မှာတော့အားလုံးညီညာတဲ့အတိုင်းပဲခင်းဆက်ဆက်ဟာဒီမှာဆရာတော်များပြောသွားတယ်လို့နော်မိမိတို့ကတနတ်နဲ့ပြစ်တတ်မှသေတာမျိုးကိုမမြင်ပါနဲ့ဘဝကြီးအားလုံးကအသက်ခံရညီညာရေးကျန်းမာရေးစီးပွားရေးနော်ဘယ်ရေးမှမကောင်းအောင်အကုန်လုံးသေဆုံးကုန်ရဒီမကူလို့သေကြရကိုယ်နိုင်ငံအလုံးမရှိလို့နိုင်ငံတကာတွားပြီးကြုံခံရတိုင်းတို့မှာမရင်ကျင့်ခံရအသက်ပြတ်ခံရမိရှုသက်ခံရနော်နေတာမှမဟုတ်တာဒါရီယာဘုရုရဲ့အကျိုးဆက်တွေလေဆိုရင်ဆေအာနာရှင်တွေရဲ့မတရားအာဏာသိမ်းထားမှုအကျိုးဆက်တွေပါကိုယ်နိုင်ငံကြီးဒီတော့ကျေဝန်းရည်မြတော်တောင်တဘာဝတယံဇာတာအလုံးကြီးကျယ်ဝတဲ့တိုင်းပြည်ကြီးဟာဆေအာနာရှင်တစုကနေပြီးတော့ဗုဒ္ဓဆုအမျက်ထုတ်ထားတဲ့အခါမှာဤလူတွေမှာခံစားမှုမရှိတော့အဲ့တော့ဤလူတွေဟာဤတွင်မှာလဲကြုံခံရနိုင်ငံတကာသွားလဲကြုံခံရသားစဉ်မြေဆက်ဟာလူလုံးမလာတော့မြန်မာနိုင်ငံကြီးကြီးမြန်မာနိုင်ငံသားကြီးဆိုရင်ကြုံအဆင့်လိုမျိုးမြင်လာဘလို့ရင်နာပြကောင်းဒါကိုယနေ့ဘုန်းကြီး3သိန်းကျော်ရှိတယ်နာကောင်းမယ်မသိဟိုးတန်ရင်ငါကောင်းနေနော်ကြီးဦးတတ်ထားတော့ဘလို့ပဲဗုဒ္ဓဓမ္မဖောင်ဒေးရှင်းတက်ကြလို့တဲ့ဒါကြတဲ့အာယုံတွေလွှဲနေမွေးနေပွဲတော်ဂေတာကြီးတွေနဲ့ပြီးပြီးတော့သချင်းစုပြိုင်ပွဲတွေလုပ်ခင်ဝင်မှာကြိုက်သလားရှင်များကိုမှသူသမီးနဲ့ပေးစားမယ်ဘုံလုံးဖြောက်ပြီးတော့ပေါက်တကြရတွေကြီးလမ်းနေလွှဲနေကြတကယ်ကိုယ်နိုင်ငံသားတွေကမိရှုခံနေရတဲ့အသက်ခံနေရတဲ့နိုင်ငံအတွက်ဆွန့်လွတ်ဆွန်းစားနေကြတဲ့မိခင်အရွယ်ဘောင်ဆန်းစုကြည်အသက်80နာနီးနေဘာအပြစ်မှမရှိဘဲနဲ့ထောင်သွင်းအချင်းချတာဒါတွေလူမြောက်ရေးအတွက်စူးစမ်းကြရဓမ္မလေးကိုရင်းစာတရားသီလာတိုက်ပြီးတော့ပေါက်တကြရတွေလုံးဒါရီယာစာရိဏသီလာပြတ်နေတာအဲတော့ယနေ့နိုင်ငံလူနိုင်ငံသားတွေလည်းလေးလေးနက်နက်စဉ်းစားပါဒါဟာတဏ္ဍာနိုင်ငံလုံးရဲ့အရေးပါမိမိတို့ကယနေ့တည်းဒီအပျော်ပါနော်ဟေလာမောင်တို့ဘွားတွေနဲ့တွေ့နေကြရင်တားစီမြေဆက်ခွေးတဲ့အောက်တန်းကြတဲ့သလိပ်ဆန်တဲ့အောက်တန်းကြတဲ့ဘွားတွေနဲ့နေနေကြရမှာလူဟာလူလိုအသက်ရှင်ရတာအကောင်းဆုံးဖြစ်ပါယနေ့အားလုံးကအသက်ဆုံးဘဝဆုံးတိုက်ပွဲဝင်နေကြတာဟာအော်လာမယ့်တားစီမြေဆက်ငါတို့လိုမခံစားကြရအစီနဲ့